မြို့တော်ခမ်းမနဲ့လက်ဗရန်အကျန်းဖက်ဖြိုခွင်းတဲ့ဖြစ်စဉ်မှာလူခွင့်ရေးချိုးဖောက်ခံရသူတွေအနေနဲ့အချက်လက်အထောက်အထားတွေဆက်သွယ်ပေးပို့ဖို့လူခွင့်ရေးချိုးဖောက်မှုဆိုင်ရာစုံစမ်းဖော်ထုတ်ရေးကော်မတီကဖိတ်ခေါ်ထားပါတယ်။ဥက္ကာသတင်းပေးပို့ထားတာပါရှင်။ပေးပို့တဲ့အချက်လက်တွေပေါ်မူတည်ပြီးဥပဒေနဲ့မညီအကျန်းဖက်ကျူးလွန်သူတွေနဲ့မိန့်ပေးတဲ့အစစ်အစစ်တာဝန်ရှိသူတွေကိုစုံစမ်းဖော်ထုတ်သွားမှာပါ။သမိုင်းမှာဒီဥစ္စာတွေကမှတ်တမ်းနေရှိဖို့ဆိုတာဥစ္စာလုပ်တဲ့ကြောင့်အဲ့လိုမှတ်တမ်းကောက်နေပါတယ်။အဲ့ဖိတ်ခေါ်ရပါတယ်အခုချစ်တော့မပေးရသေးပါဘူးမပြကြသေးပါဘူးအဲ့ဒီဥစ္စာမှတ်တမ်းတင်ပါပါဒီမှတ်တမ်းကိုသက်ဆိုင်ရာဟလာဒီတိုင်းပြည်ကောင်စားရေးဟလာလူခွင့်ရေးပြေဝခန်းစားရရှိတဲ့လုပ်တဲ့လူတွေလက်တောင်းလို့ရှိနေဥတော့ပေးမှာပါအဲ့ဒီစားသူကူညီမှာပါတန်တဲ့ကိစ္စရေးလုပ်တဲ့ဆိုရင်ကတော့ဥမာတာကော်မရှင်ကိစ္စမဟုတ်တဲ့ကြောင့်ဥကော်မရှင်လည်းမလုပ်ပါဘူးဒီကိစ္စနဲ့ပတ်သက်ပြီးတော့အရေးယူပါဖို့ဆိုတဲ့ဥစ္စာတွေကဥတို့တောင်းမှုဒါပြင်ကျန်းဖက်ဖြစ်စဉ်တွေနဲ့ပတ်သက်ပြီးဖွဲ့စည်းတဲ့စုံစမ်းစစ်ဆေးရေးကော်မရှင်တွေဟာလွတ်လပ်ပြီးတရားမျှတတဲ့သူတွေပါဝင်ဖို့လိုအပ်တယ်လို့ဦးစောနိုင်နိုင်ကအခုလိုထောက်ပြပါဗျ။ကိစ္စတစ်ခုကိုစုံစမ်းနဲ့စစ်ဆေးတယ်ဆိုတာကလွတ်လပ်သောအဖွဲ့အစည်းရဲ့လွတ်တာအကောင်းဆုံးပဲ။တာဝန်ရှိတဲ့လူတွေကကိုယ့်ကိုယ်ပြန်စုံစမ်းလို့ရှိရင်ဒုဗမာမှာစကားပြောရရှိရင်မျိုးရင်ကမိမပေးပြို့ကွာဆိုတဲ့ဥစ္စာမျိုးတော့မကောင်းဘူးပေါ့။အဲ့တော့လွတ်လပ်နဲ့နော်ဒီပေါ့ဓမ္မကြီးတန်ကြီးကအဖွဲ့အစည်းတွေလို့တဲ့ခါကျရင်ပိုကောင်းပါလေ။လက်ဗရန်ကျောင်းသားတပိတ်စစ်ကြောင်းကျန်းဖက်ဖြိုခွင်းတဲ့ဖြစ်စဉ်မှာဖမ်းဆီးရမိတဲ့သူတွေကိုဖမ်းဆီးပြီးမှထပ်မံရိုက်နှက်တာတွေလည်းရှိခဲ့ပါတယ်။အဖမ်းခံမယ်ပဲပြောတာတော့မရဘူး။ရိုက်နှက်ပြီးတော့ဖမ်းမှရမယ်ဆိုပြီးတော့ဦးချိုးကျင်တဲ့အတွက်တမင်သက်သက်လှုပ်တာ။ဦးချိုးတာပေါ့ကျောင်းသားတွေမင်းတို့ကောင်းနေဆိုပြီးတော့အဲ့လိုဦးချိုးတယ်ဖမ်းမိတဲ့လူကိုဥပဒေအရဖမ်းထားပြီဆိုတဲ့လူကိုလိုက်ရိုက်ရှာမလို့တော့ဘူး။ဥပဒေအရဒါသူဖမ်းမိထားပြီ။မဖမ်းခင်မှာဖြစ်ကြပြုကြလဲဆိုတာတမျိုးလေ။ဖန်စီတရားဆွဲဆိုခံရတဲ့ចောင်းသားပြည်သူတွေကိုမိပါဆွေမျိုးတွေနဲ့တွစ်ဆုံခွင့်ပြုရမှာဖြစ်ပြီးတွစ်ဆုံမှုကန့်သက်ပိတ်ပင်မှုတွေရှိခဲ့ရင်ဒီစဲဥပဒေနဲ့လူခွင့်ရေးကိုချိုးဖောက်ရောက်တယ်လို့ဦးစောနိုင်နိုင်ကဆိုပါတယ်ကျွန်တော်အာကာပါ